တဲ့ရှင်နေပြေပဲငါနေလာခဲ့မင်းကြောင့်ရက်ွက်တိုင်းဝိုင်းလူတွေကပြောတော့ကြားရတာတိမ်မာပဲငါနေကြလဲငါဖြေရှာခဲ့မင်းရဲ့ပုံကပြောင်းလဲပါဟောင်းစဲပါဟလာဆရာတို့ကတဲ့ဟလာကိုတရွှေတဲ့ဟလာအဲ့လိုပေါ်တဲ့မြင်နေရရင်ကြားနေရရင်ရှက်လာလူမစတဲ့လုံးရတဲ့ပြီးခဲ့တဲ့ကြားခဲ့ပြီးတဲ့ခွဲခဲ့တဲ့ထက်ချက်ကရာနေချီရောက်ကြတဲ့မြတ်ပတ်သက်ရင်ကျွမ်းကျင်သောအုံပြုတဲ့ချစ်ပညာရက်မှာဆရာနဲ့တပစ်ကီအသက်တွေလဲရလာပြီကွာမင်းဆရာတို့ပြောပြမအောင်မင်းချစ်ကိုစောကသားရင်ပြောပါခြင်းမင်းဘဝမှာကုန်ဆုံးတဲ့ချိန်တွေကခေါ်သွားခြင်းဖြစ်မင်းလိုချင်တဲ့အိမ်မကဖုံးမရဓမ္မဆုံးချစ်တဲ့ဆိုတဲ့စကားလုံးနဲ့ရှုပ်ပြပါအောင်မင်းတဲ့နေပုံစံနဲ့နဆွရွာတာကိုပုံဝင်မှာတော့ခီတဲ့ချိုးချလာမျိုးမဆုံးရှုံနေများလို့မိုးနေပွားတဲ့ကြုံပါအသွေးရက်ဆက်လို့မလုပ်ပါမမြေခွေးလို့ကောက်ချစ်လို့မယုံပါခွေးလိုပဲငါသစ္စာကလုံးဝရှင်နေကချစ်တဲ့ခုပဲကမြင်ဘွားကိုကုန်တွဲဝေတူရွှဲလာခြင်းပတ်ဆန်ဆိုတဲ့မမမှုကိုတွေ့တာရင်ချစ်တွက်ကြရှုံးဝစ်လေပါစေချင်းဆိုနေရင်ငါငူခြင်းပါကြောင်နဲ့ကြောင်ဖြစ်နေချက်ပေါ်ရကင်းကွာမင်းမရှိတဲ့ငါဘဝကဆော့ပြခြင်းပါချက်ပြီးတော့မင်းတို့ငါပေါ်ရင်မရှင်းပြ